ခြင်းနဲ့ရနီလန်းကောင်းလေးတစ်ခုပါတော်တော်များများမှာကျွန်တော်ဘင်းတွက်ရင်းနဲ့မြင်တွေ့ရတဲ့အရာတွေနောက်ကျွန်တော်စီဖုန်းလေးဆက်ပြီးတော့ရနီလန်းကောင်းလေးနေတာမျိုးတွေတိုင်မင်တာတွေအစီအမံအပ်တဲ့ကိစ္စမျိုးတွေမှာတချို့အိမ်အောင်တက်ပြီးကြာလာတဲ့အမြတ်ကိုယ့်ရဲ့အမျိုးသားခင်မွန်လင်းယောက်ျားကတိုင်ရောစဉ်ချစ်ခင်ကြီးများမှုဒါတွေဟာနေပါသွားပေါ့သွားပြီးတော့၎င်းတို့ရဲ့တာယာမှုပျော်ရွှင်မှုတာမယားတွေပေါ်ခင်လွယ်ခြင်းမရှိဇနီးမယားတွေပေါ်ခင်လွယ်ခြင်းမရှိအကြောင်းမျိုးမျိုးတွေပြအပြင်တွေပဲထွက်အိမ်မကတ်တာပေါ့နော်အဲ့တော့အဲ့လိုကိစ္စမျိုးတွေကိုဘယ်လိုနီးလန်းနဲ့ရနီးတွေနဲ့ပြုလို့ရပါတယ်လေဆရာဘယ်လိုစီမံလို့ရပါတယ်လဲစသည်ဖြစ်မင်းမြန်းတဲ့သူတွေကိုကျွန်တော်တက်ကြွသောကျွန်တော်နားလေသောအရာများနဲ့အကြံဉာဏ်ပေးခြင်းဗီဒီယိုဟောခြင်းဒီလိုမျိုးပြုလုပ်ပေးနေရင်းနဲ့ကျွန်တော်ရဲ့မိတ်ဆွေသိရှိအောင်ဒီလိုအခက်အခဲမျိုးတွေကြုံလာရင်ကိုယ်တိုင်ပြုလို့ရအောင်ဒီနည်းလမ်းလေးကိုကျွန်တော်ဝင်ညပေးခြင်းဖြစ်ပါတယ်အဲ့တော့မင်္ဂလိတိုင်းမှာတော့နားမှာတော့နှပေါက်တော့ဖောက်ထားနိုင်တချို့ကြလည်းမရှိလို့မဝစ်စရာတချို့ကြလည်းရှိလို့ဝစ်စင်တာအဲ့တော့စတိုးဆိုင်တွေဖန်စီဆိုင်တွေမှာကြောက်နှက်ကအနီရောင်ကြောက်နှက်ကပဲရပါတယ်ကြောက်နှက်ကလေးကိုရောင်းဝယ်ပါဝယ်ပြီးပြီဆိုတာနဲ့ခုနှစ်ညတိတိအိတ်ပါခုနှစ်ရက်ပြည့်သွားတယ်အဲကြောက်နှက်ကလေးကိုရေစိမ်မှာမိမိခင်မို့တိုက်ပါနောက်ဆွဲတော်ရဲ့ညာဘက်ချမ်းမှာကိုယ့်ရဲ့ခင်မွန်းနာမည်ကိုရေးပါဘယ်ဘက်ချမ်းမှာမိမိရဲ့နာမည်ကိုရေးပြီးတာနဲ့အဲ့ဆွဲတော်လေးကိုကတ်လေးတောင်းပြီးတော့စောင့်ထားပေးပါနောက်တစ်ခုကမိမိရဲ့အိမ်အတွင်းရဲ့ခြံအတွင်းထဲမှာလင်းနေပင်ဆိုတာခြံထဲမှာစိုက်ပြီးတာပါအဲ့တော့တောဘက်တွေကပေါ်တယ်မျိုးဘက်တွေကတော့ရှားနိုင်တယ်ရှားလဲတွေ့ရောက်ရှားပါရှိပါတယ်နော်အဲ့တော့လင်းနေပြီဆိုတာလင်းကိုအနာဒီမှာနေအောင်လုပ်တာဘယ်ထဲမှာလဲခြံထဲမှာအိမ်ထဲမှာအိမ်ကောက်နော်နောက်မကြမျက်နှာချင်းဆိုင်လို့မရအနာမကတ်တာတွေနော်အခဏပြဿနာတာအဲ့လိုကိစ္စမျိုးတွေဆိုကြတယ်လင်မယားနှစ်ဦးရဲ့ဓာတ်ပုံမျက်နှာချင်းဆိုင်ပြီးတော့ကွာစီလေးဖြူပြီးတော့တပတ်ကိုတစ်ချိန်တော့ပြုလုပ်ပေးပါနော်ဒါလေးကျွန်တော်လာပြောပြခြင်းဖြစ်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးစိတ်ကြမ်းပါချမ်း